ဥပဒေကိုလိုက်နာမှုမရှိရင်2008ဖွဲ့စည်းပုံအခြေခံဥပဒေစိုးရင်တော့ဖျက်ပြစ်ရမယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဇန်နဝါရီ28ရက်နေ့ကနိုင်ငံတော်ကာကွယ်ရေးတက္ကသိုလ်ကတင်းနှံအရာရှိတွေကိုဗီဒီယိုအွန်လိုင်းစနစ်နဲ့တွေ့ဆုံချိန်မှာပြောကြားခဲ့ပြီးနောက်ပိုင်းတမတော်အာဏာသိမ်းတော့မလားဆိုတဲ့သုံးသပ်ချက်တွေစိုးရင်ချက်တွေထွက်ပေါ်လာခဲ့တာပါဇန်နဝါရီ30ရက်နေ့မနေ့ကတက်မတော်ကတီဇဲ2008ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ပြီးတော့ဥပဒေဘောင်အတွင်းကပဲဥပဒေနဲ့အညီဆောင်ရွက်သွားမယ်လို့ကြေညာချက်ထုတ်ခဲ့သလိုဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းမယ်လို့ရေးသားပြောဆိုချက်တွေဟာလိုရာဆွဲပြီးရေးသားပြောဆိုနေကြတာလို့လည်းဆိုပါရယ်မနေ့ကထုတ်ပြန်ချက်အရ2008ဖွဲ့စည်းပုံအခြေခံဥပဒေအတွင်းကနေဆောင်ရွက်မယ်ဆိုတဲ့အချက်ကဘာကိုရည်ညွှန်းတာပါလဲအခြေခံဥပဒေဘောင်အတွင်းကဆောင်ရွက်မယ်ဆိုတာအခန်းဆက်၁အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်တွေကိုညွှန်းတာလို့နိုင်ငံရေးလှိလာသူပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးရဲထွန်းကသုံးသပ်ပါတယ်ဒီလိုထုတ်ပြန်ရတဲ့ဥစ္စာကခုနမှားသွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်လည်း NLD နဲ့ဒီရွေးကောက်ပွဲကော်မရှင်ရဲ့ပြဿနာဖောက်ပွနေတဲ့မဲဆင်းကိစ္စတွေဖြေရှင်းဖို့အတွက်အဲညှိနှိုင်းတဲ့ကိစ္စမှာအဖြေတစ်ခုခုရသွားလို့လားပေါ့နော်တိုးတိမဟုတ်ငကိုကကလေးကူကသူ ECI ရဲ့သင်ဖောင်းပွားမှုတွေကိုပြောပြောနေတိုင်းမှာသူတို့ကအခြေခံဥပဒေတိုင်းသွားမယ်ဆိုတာကြီးပဲတောက်လျှောက်ပြောနေတာလေ။ဖွဲ့စည်းပုံအခြေခံဥပဒေပါအခြေခံမူများတဲ့ကပုံမှန်6တို့ပုံမှန်20တို့အဲ့ဒီကပါတဲ့ပြဋ္ဌာန်းချက်တွေကိုပဲညှို့တဲ့အခါကြတော့ ECI ကနော်သူတို့တောက်ဆိုတဲ့အတိုင်းပြည်လျောင်ဖြည့်ရှင်းမပေးဘူးဆိုရင်အခြေခံဥပဒေပါပြဋ္ဌာန်းချက်တွေအတိုင်းအာဏာဝင်ထိန်းလိုက်မယ်ပေါ့။အခြေခံဥပဒေကိုမပြည့်စေချင်တဲ့အတွက်ကြောင့်ဝင်ထိန်းလိုက်မယ်ပေါ့။ဖွဲ့စည်းပုံအခြေခံဥပဒေအခန်းဆက်၁မှာပါတဲ့အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်များအခန်းမှာတိုင်းပြည်အရေးပေါ်အခြေအနေပေါ်ပေါက်ခဲ့ရင်သမ္မတကကာလုံလို့ခေါ်တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးတော့ဥပဒေကဲ့သို့အာဏာတည်မြဲတဲ့အမိန့်ထုတ်ပြန်ပြီးတော့အရေးပေါ်အခြေအနေကြေညာနိုင်တယ်လို့ဖော်ပြထားပါတယ်အခန်းဆက်တဲ့ပါအတိုင်းဆိုရင်တမရခွင့်ပြုဝင်မပါပဲဆောင်ရွက်လို့မရဘူးလို့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာဆောင်းမရှင်မောင်ညာနာကသုံးသပ်ပါတယ်ဥပဒေမှာအတိုင်းရုပ်အခြေခံကျန်တဲ့ဟိုနှစ်မျိုးရှိတယ်တမျိုးကတော့တိုင်းဆိုင်နဲ့ပြည်နယ်အလိုက်ပေါ့နော်မတူညီတဲ့ဒေသတွေအာဏာတက်ရောက်ဖို့အတွက်ကိုအခက်အခဲရှိတဲ့အခြေအနေမျိုးမှာတခုချင်းစီနိုင်အရေးပေါ်အခြေခံကျန်တာပေါ့နောက်တစ်ခုကကျတော့နိုင်ငံလုံးကျန်တာပေါ့ရွှေရွှေအရင်နာရီမတူညီမှဖြစ်တာတို့စုံစမ်းအာဏာဖြီးပါလာတာမျိုးတော့တိုင်းသားပြည်နယ်တကယ်ဆိုတာစသဖြင့်အဲ့လိုအခြေအနေတွေရှိလို့ရှိရင်တော့နိုင်ငံတော်သမရအနေမှာဒါဒီကိုယ်ကသူပြောမှသူလို့ရအဲ့တော့လက်ရှိအခြေအနေကတော့အဲ့လိုမျိုးအခြေအနေတော့မရှိသေးဘူးဒါပေမဲ့အဲ့လိုအခြေအနေမျိုးဖြစ်အောင်လို့ပုံဖော်နေရမျိုးတွေပေါ့နော်တခြားဖွဲ့စည်းပုံဖော်နေရမျိုးတော့တက်ဆန်ကလည်းခုကတွေ့နေတယ်ပေါ့နော်အဲ့လိုအခြေအနေမျိုးမှာတော့တမျိုးတမျိုးတော့ပါဖြစ်လာမယ်လို့ကျွန်တော်ပြောလို့မရဘူးအဲ့အခန်းဆက်တစ်ပါကြာခန့်ချက်တွေဆောင်ရွက်ဖို့တော့ပါတော့တမရရဲ့ခွင့်ပြုလို့လေသူကအဲ့လိုမျိုးအခြေအနေတွေရှိမှတမရကခွင့်ပြုလို့ရမှာလက်တလုံးအခြေအနေအရဖွဲ့စည်းပုံအခြေခံဥပဒေပါအခန်းဆက်တဲ့အတိုင်းအရေးပေါ်အခြေအနေကိုကြေညာနိုင်ဖို့နိုင်ငံမတည်ငြိမ်အောင်အဖွဲ့အစည်းတချို့ကပုံဖော်နေရတွေ့ရတယ်လို့လည်းမောင်ညာနာကဆိုပါတယ်။ပြောင်းစုရေကောက်ပွဲကော်မရှင်ကိုကန့်ကွက်ပြီးတော့တက်မတော်ကိုထောက်ခံကြောင်းဆန္ဒပြပွဲတွေဟာလည်းအခုရက်ပိုင်းနေပြည်တော်ရန်ကုန်နဲ့မြို့ကြီးတချို့မှာခက်ဆိတ်ဆိတ်လှုပ်လာပြီးတော့ဆန္ဒပြပွဲဥဆောင်သူတွေဟာရုံရင်းစံခတ်ဖြစ်ဖို့ကိုဦးတည်လာနေတာကိုပါတွေ့ရပါတယ်။အာဏာရပါတီ NLD ဗဟိုပြန်ကြားရေးကော်မတီအတွင်းမှုမုံရအောင်ရှင်ကတော့တက်မတော်ရဲ့မနေ့ကထုတ်ပြန်ချက်ဟာသူတို့ပေါ်ပြည်သူတမျိုးထင်တာကိုမထင်အောင်ဖြေရှင်းတာလို့ယူဆပါတယ်။အကြောင်းအရာကလေဟိုကျွန်တော်တို့နားလည်တာဆိုတော့ဖြတ်ပြီးတော့တွေးလို့တော့မရဘူးလေသူအစင်ဆက်ကိုဗျအစင်ဆက်လိုက်ကြည့်မှဒါတွေကပေါ်တာဗျပြန်ပြီးတော့ဖြေရှင်းချက်ကိုကြည့်လို့ရှိရင်ပထမဆုံးဆိုတင်းစားရှင်းလင်းပွဲမှာဟောလားအာဏာမသိမ်းဘူးလို့မဆိုလိုဘူးဆိုတာမျိုးကနေစတာဟုတ်ဗျအဲ့ဒီအနေမှာနောက်တနေ့ကျတော့တကသူကဒီပွဲစည်းပုံကြေကဥပဒေကိုဖျက်မယ်ပြပြမယ်ဆိုတာဆိုတဲ့သဘောမျိုးတွေပြောလာတဲ့အခါကျတော့ဒီလိုဆက်ဆက်မှုတွေကိုတွေးပြီးတော့ပြည်သူလူထုကရောနောက်သာနယ်ဇင်းတွေကရောပေါ်လိစီကိုပြောလာကြအဲ့ဒီမှာသူတို့အနေနဲ့ဒါပြန်ပြီးပြင်းချင်းမှဖြစ်မယ်ဆိုပြီးတော့ပြင်းချင်းတဲ့သဘောပါပဲပြီးခဲ့တဲ့ရက်ပိုင်းအတွင်းတက်မတော်ကာကွယ်ဦးစီးချုပ်နဲ့တက်မတော်ပြောရေးဆိုခွင့်ရှိသူတို့ရဲ့ပြောဆိုချက်တွေကြောင့်တက်မတော်အာဏာသိမ်းတော့မလားလို့ပြည်တွင်းမှာတည်းမကပဲနိုင်ငံတကာကပါမြန်မာပြည်ရေးကိုစိုးရိမ်နေကြပါတယ်မြန်မာဒီမိုကရက်တစ်အသွင်ကူးပြောင်းရေးကိုကြံ့ကြာစေမဲ့ကြိုးပမ်းအားထုတ်မှုတွေကိုစန့်ကျင်ကန့်ကွက်တယ်လို့ကုလသမဂ္ဂနဲ့တန်တမန်အဖွဲ့အစည်းတွေကကြေညာခဲ့ပြီးဖေဖော်ဝါရီ1ရက်နေ့မှာကျင်းပမယ့်လွှတ်တော်သစ်စတင်နိုင်ရေးနဲ့သမရသစ်ရွေးချယ်ရေးလုပ်ငန်းတွေကိုငြင်းငြင်းချမ်းချမ်းဆောင်ရွက်ဖို့မျှော်လင့်တယ်လို့လည်းတိုက်တွန်းခဲ့ကြပါတယ်။တင်နဂမဟာဖြူဟာလေးလာရဲ့အဖွဲ့အမှုဆောင်ဒါရိုက်တာဦးသိန်းထွန်းကတော့တက်မတော်ကရွေးကောက်ပွဲမဲစင်းမှောင်ရွှင်မှုတွေကိုထောက်ပြပြောဆိုနေတာကြော်လွန်ပြီးတော့တွေးကြတဲ့အတွက်အခုလိုအကျက်တဲဖြစ်ရတာလို့ဆိုပါတယ်ဖြစ်နေတဲ့ပြဿနာပေါ့နော်အဲ့ဒါကိုတော်တော်များများသုံးသပ်ကြတာကဒီဘောက်တော့
ကျွန်တော်တို့ကကြော်ပြီးသုံးသပ်တယ်ဆိုတော့ဒီမဲစီးရင်နဲ့ပတ်သက်လို့မတမာမှုဖြစ်နိုင်ရရှိအောင်တက်ကပေါ်ထုတ်နေတယ်အဲ့ဒါကိုရှင်းရှင်းလင်းလင်းဖြစ်စေချင်တယ်ဆိုတဲ့အပိုင်းကိုသူကလူတွေကအဲ့ဒါကိုသိပြီးတော့အာရုံမစိုက်ခွင့်နဲ့ခုနကပြောတဲ့ဒီတစ်ခုခုဖြစ်သွားလို့ရှိရင်ခုနတရင်မှာရှင်းနေမှာစမိကြတဲ့မိကွန်းအစားကြည့်ပါဘောနော်ဒီအာနာသိင်းမသိင်းဆိုတဲ့အပိုင်းကိုဒီအဲ့ဒီပေါ်သွားလို့ focus အရင်များနေတယ်ဒီ VC အနေနဲ့ဒီတက်ထုတ်ပြန်လာတဲ့စီးရင်ကမမှန်ကန်ခဲ့ဘူးဆိုရင်သူတို့ဒီစရာတိစရာပြန်ရှင်းလိုက်လို့ရှိရင်ဒီပြဿနာအင်တန်ရှင်းတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီအဓိကပြည်တယ်နိုင်မဲ့ဒီကောင်မှာ focus မလုပ်ဘဲနဲ့ဟိုဘက်ကဒီနောက်ဆက်တွဲဟိုဘက်ကအဝေးကြီးကတိစောက်ကိုကြိုကြိုကြီး focus လုပ်တဲ့အခါကျတော့နားလည်မှုများလာနေပါတယ်။တက်ကအဓိကဒါဝဲဥတီရှင်သွားတယ်လို့ကျွန်တော်တို့တုံ့ပြန်ပါတယ်ဗျ။နိုဝင်ဘာ၈ရက်နေ့ရွေးကောက်ပွဲအတွင်းအငင်းပွားပွဲမဲစင်းမှားရမှုပေါင်း8.6တန်းကျော်ရှိခဲ့တယ်လို့အတမတော်ဘက်ကဆွဆွဲထားပြီးတော့မဲစင်းမှားရင်းနိုင်ခြေတွေနဲ့ပတ်သက်လို့ဖြေရှင်းပေးဖို့နိုင်ငံတော်တမတာပြည်အောင်စုလွှတ်တော်နဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုတောင်းဆိုထားပါတယ်။2020ရွေးကောက်ပွဲရလဒ်ကိုတန်တရာကင်းစွာလက်ခံနိုင်ဖို့လက်ရှိကြုံတွေ့နေရတဲ့နိုင်ငံရေးအကျပ်တဲကိုဖြေရှင်းနိုင်ဖို့အတွက်ပြည်အောင်စုရွေးကောက်ပွဲကော်မရှင်အစိုးရလွှတ်တော်တစ်ခုခုကနိုင်ငံသားတွေရဲ့အကျိုးကိုရှေ့ရှုပြီးတော့နီးလန်းရှာဖြေရှင်းပေးကြဖို့တက်မတော်ကတောင်းဆိုထားပါတယ်ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကတော့2020ပြည်နှစ်ရွေးကောက်ပွဲမှာမဲစင်းအမှားယွင်းတွေရှိခဲ့ပေမဲ့တမရော်ဆွဆွဲသလိုမဲမတမာမှုတွေမရှိခဲ့ဘူးလို့ကြေညာချက်ထုတ်တိုင်းတုံ့ပြန်ထားသလိုပြည်အောင်စုရွေးကောက်ပွဲကော်မရှင်ဟာဖွဲ့စည်းပုံအခြေခံဥပဒေအရလုပ်ပိုင်ခွင့်အာဏာပေးရခံထားရတဲ့အဖွဲ့ဖြစ်ပြီးတော့ရွေးကောက်ပွဲဆိုင်ရာကိစ္စရပ်တွေကိုလက်ရှိအာဏာရအစိုးရနဲ့ညှိနှိုင်းရမယ်လို့ဥပဒေမှာပြဋ္ဌာန်းထားတာမရှိဘူးလို့လည်းကော်မရှင်ကပြောထားပါတယ်ရွေးကောက်ပွဲအငင်းပွားမှုတွေနဲ့ပတ်သက်ပြီးတော့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုဥပဒေနဲ့အညီတရားဝင်တိုင်ကြားထားတဲ့ကန့်ကွက်လာ288ခုရှိပြီးတော့ဖေဖော်ဝါရီလအတွင်းမှာအမှုကြားနာဖို့ရှိနေပါတယ်။2020ရွေးကောက်ပွဲကနေထွက်ပေါ်လာတဲ့လွှတ်တော်အစည်းအဝေးတွေကိုလည်းမင်းဖြတ်ကစပြီးတော့နေပြည်တော်မှာစတင်ကျင်းပတော့မှာဖြစ်တဲ့အတွက်လွှတ်တော်တက်မဲ့တက်မတော်သားကိုယ်စားလှယ်တွေအပါအဝင်ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တွေအားလုံးနေပြည်တော်ကိုရောက်ရှိနေကြပြီဖြစ်ပါရဲ့ရှင်။